ပြည်တော်နဲ့အနီးတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချင်းနဲ့ခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ28ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရှင်ကမြို့နယ်အနီးတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချင်းနဲ့ခန့်မှန်းချက်မှာလေနေရာကွက်ကြားမိုးထစ်ချုံရွာပါမယ် အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချင်းနဲ့ခန့်မှန်းချက်မှာလေနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်80ဒီဂရီဖာ
င်ရှိပါမယ်။မင်္ဂလာပင်လယ်အော်အချိန်ဤဒီကနေ့မြမစံတော်ချိန်7:30နာရီချိန်လက်ထွက်ချက်များအရမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာ18/8/2023ရက်နေ့၌လေပြင်းနဲ့ရဝန်းတစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။စစ်တောင်းမြေအစိုးရရင်မှန်း၌တရှိနေမှုအခြေအနေဒီကနေ့မြမစံတော်ချိန်7:30နာရီချိန်တိုင်းထွက်ချက်အရစတောင်းမြေဟာမတောင်မြို့မှာရင်းမြို့ရဲ့စိုးရင်မဲ့အထက်သို့နှစ်လက်မခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းပေဝက်ခန့်မြင့်တက်လာနိုင်ပြီးရင်းမြို့ရဲ့စိုးရင်မဲ့အထက်ဆက်လက်တည်ရှိနိုင်ပါတယ်။တန်လွင်မြေစိုးရင်မဲ့၌တည်ရှိနေမှုအခြေအနေဒီကနေ့မြမစံတော်ချိန်7:30နာရီချိန်တိုင်းထွာချက်အရတန်လွင်မြေဟာဖအံမြို့မှာရင်းမြို့ရဲ့စိုးရင်မဲ့အထက်သို့တပေခွဲခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းတပေခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရင်မဲ့အထက်ဆက်လက်တည်ရှိနိုင်ပါတယ်။ချင်းတွင်းမြေစိုးရင်မဲ့၌တည်ရှိနေမှုအခြေအနေဒီကနေ့မြမစံတော်ချိန်7:30နာရီချိန်တိုင်းထွာချက်အရချင်းတွင်းမြေဟာဟောင်းမလင်းမြို့မှာရင်းမြို့ရဲ့စိုးရင်မဲ့အထက်သို့သုံးလက်မခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းရင်းမြို့ရဲ့စိုးရင်မဲ့အောက်သို့ပြန်လည်ကျဆင်းနိုင်ပါတယ်။ဒီကနေ့မြမစံတော်ချိန်7:30နာရီချိန်တိုင်းထွာချက်အရချင်းတွင်းမြေဟာဖောင်းပြင်းမြို့မှာရင်းမြို့ရဲ့စိုးရင်မဲ့အထက်သို့တပေခွဲခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရင်မဲ့အထက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်သို့ဖြစ်ပါ၍မထောက်မြို့ဖန်မြို့နယ်နဲ့ဖောင်းပြင်းမြို့နယ်များအတွင်းရှိမြကန်းအနီးနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါသည်။ရေကြီးခြင်းသတိပေးချက်ဒီကနေ့မြမစံတော်ချိန်14:30နာရီချိန်တိုင်းထွာချက်အရချင်းတွင်းမြေဟာမော်လိုက်မြို့မှာရင်းမြို့ရဲ့စိုးရင်မဲ့အောက်တပေကန့်မှာရောက်ရှိနေပါသည်။အဆိုပါမြေဟာနောက်တစ်ရက်အတွင်းရင်းမြို့ရဲ့စိုးရင်မဲ့သို့ရောက်ရှိနိုင်ပါသည်။ဒီကနေ့မြမစံတော်ချိန်14:30နာရီချိန်တိုင်းထွာချက်အရချင်းတွင်းမြေဟာမင်းကင်းမြို့မှာရင်းမြို့ရဲ့စိုးရင်မဲ့အောက်နှစ်ပေကန့်မှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်နှစ်ရက်အတွင်းရင်းမြို့ရဲ့စိုးရင်မဲ့သို့ရောက်ရှိနိုင်ပါတယ်။သို့ဖြစ်ပါ၍မော်လိုက်မြို့နယ်နဲ့မင်းကင်းမြို့နယ်များအတွင်းရှိမြေကန်းအနီးနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ၂နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။